နိုင်ငံတကာဥပဒေတွေအရအလွန်ဆိုးဝါးရက်စက်ကြမ်းကြုတ်ပြီးပြင်းထန်တဲ့ရာဇဝတ်မှုတွေအတွက်ဘယ်နိုင်ငံတရားရုံးကမဆိုတရားစွဲဆိုပြီးစီရင်ဆုံးဖြတ်ပိုင်ခွင့်ရှိစေတဲ့ Universal Jurisdiction သဘောတရားအရရိုဟင်ဂျာတွေကိုလူမျိုးတုံးတစ်ဖက်မှုကျူးလွန်မှုတွေတာဝန်ရှိတဲ့မြန်မာတပ်မတော်ကောင်းဆောင်တွေကိုအာဂျင်တီးနားနိုင်ငံဘွီနိုအေရီစ်မြို့ဖက်ဒရယ်တရားရုံးမှာတရားစွဲဆိုထားတာဖြစ်ပါတယ်မြန်မာနိုင်ငံရိုဟင်ဂျာများအသင်း UK ကနေစွဲဆိုထားတဲ့ဒီအမှုတွေအသည့်တသက်တွေကြားနာစစ်ဆေးမှုတွေကိုပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကစတင်ပြုလုပ်ခဲ့ရမှာမြန်မာနိုင်ငံရိုဟင်ဂျာအသင်း UK ကဥထုံးခင်က2019ခုနှစ်ကရခိုင်ပြည်နယ်မှာရိုဟင်ဂျာတွေပေါ်ရှင်းလင်းရေးစစ်ဆင်ရေးဆောင်ရွက်ခဲ့စဉ်ကအဖြစ်ပြက်တွေအကြောင်းကိုတက်ရောက်ထွက်ဆိုခဲ့တဲ့အကြောင်းခုလိုပြောပြပါတယ်ကျွန်တော်တို့က2019 August နဲ့ September မှာကျွန်တော်တို့ရိုဟင်ဂျာလူမျိုးတွေကိုစစ်တပ်က mass killing လို့ခေါ်တဲ့အစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တယ်ပြီးတော့ရွာပေါင်း380ကိုစစ်တပ်ကနေမီးရှို့ပြီးတော့တန်းနဲ့ရှိတဲ့ရိုဟင်ဂျာတွေကိုနိုင်ငံကနေမောင်းထုတ်ခဲ့တယ်ပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်ကအသေးစိတ်ပြောခဲ့တယ်ကျွန်တော်ပြောခဲ့တဲ့ထက်မှာရွာ4 5ရွာကိုကျွန်တော်အနေနဲ့စုံစမ်းစစ်ဆေးဖို့တောင်းဆိုခဲ့တယ်အမှုကိုစုံစမ်းစစ်ဆေးဖို့အတွက်ဖွင့်ပေးလိုက်တာပေါ့နော် investigation ကို open လုပ်ခဲ့တာက November 29ရက်နေ့ဖြစ်တယ်ဒါပေမဲ့အခုနှစ်ပတ်အထိမှာကျွန်တော်ကိုတရားရုံးကနေဆင်းခေါ်ပြီးတော့တက်တည်တွဲဆိုဖို့ခေါ်တာကဒါလေးကတော်တော်လေးကိုအားရမှုရှိတယ်ကျွန်တော်တို့တရားများတမှုကိုလူလားတဲ့ကျွန်တော်တို့နိုင်ငံကလူတွေအတွက်ရိုဟင်ဂျာလူတို့အတွက်တော်တော်လေးကိုအားရှိတယ်လို့ကျွန်တော်ပြောချင်ပါတယ်ဒီဇင်ဘာလ16ရက်နေ့ကကြားနာစစ်ဆေးမှုမှာ2019ခုနှစ် August လကရခိုင်ပြည်နယ်မြောက်ပိုင်းကချက်ပြင်းရွာမှာဖြစ်ပွားခဲ့တဲ့တပ်ဖြတ်မှုတွေမှာစစ်သားတွေဟာလူယာနဲ့ချီပြီးတပ်ဖြတ်ခဲ့တဲ့အကြောင်းနဲ့ရိုဟင်ဂျာအမျိုးသမီးတွေကိုလည်းလိင်အကြမ်းဖက်မှုတွေကျူးလွန်ခဲ့တဲ့အကြောင်းကိုရွေ့ကြုံခဲ့တဲ့အမျိုးသမီး6ဦးရဲ့ထွက်ဆိုချက်တွေကိုလည်းတင်သွင်းခဲ့ပါတယ်ဒီအမှုမှာအာနာသိန်းစစ်ကောင်းဆောင်တမရော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဒုတိယကာကွယ်ဦးစည်းချုပ်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းအထူးစစ်ဆင်ရေးအတွက်အမိန့်ပေးခဲ့တဲ့ဒုတိယဗိုလ်ချုပ်ကြီးအောင်ကျော်စောအနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်မှုဗိုလ်ချုပ်မောင်မောင်စိုးတမ33ရဲ့တမမှုဗိုလ်မှုချုပ်အောင်အောင်နဲ့တမ69ရဲ့တမမှုဗိုလ်မှုချုပ်တန်ဦးတို့6ဦးကိုပြည်မှုကျူးလွန်သူတရားခဏ်တွေအဖြစ်နာမည်စင်းတင်သွင်းထားတယ်လို့ဦးထုံးခင်ကပြောပါတယ်အလားတူပဲမြန်မာနိုင်ငံမှာရိုဟင်ဂျာတွေအပေါ်မုန်တီးရေးစိတ်ဓာတ်တွေပြန့်ပွားနေရမှာအထောက်ပံ့ဖြစ်စေခဲ့ပြီးတားဆီးဖို့လည်းမကြိုးစားခဲ့တဲ့အတွက် Facebook ကုမ္ပဏီမှာလည်းတာဝန်ရှိတဲ့အကြောင်းထွက်ဆိုခဲ့တယ်လို့ဦးထွန်းငင်ကပြောပါတယ်။အာဂျင်တီးနားတရားရုံးဟာလွတ်လပ်တဲ့စုံစမ်းစစ်ဆေးရန်နီယာ IMM နဲ့လည်းဆက်သွယ်ဆောင်ရွက်နေပြီး IMM ကနေမှတ်တမ်းတင်ထားတဲ့သက်သေအထောက်အထားတွေကိုလည်းရုံးတင်စစ်ဆေးရမှာအသုံးပြုသွားမယ်လို့ဦးထွန်းငင်ကပြောပါတယ်။လက်ရှိအချိန်မှာမြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်နိုင်နဲ့မြန်မာတပ်မတော်ဟာရိုဟင်ဂျာတွေပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်ငြင်းမရအောင်ခိုင်လုံတဲ့သက်သေအထောက်အထားတွေအများများရှိနေတဲ့အတွက်သူတို့ကိုအပြစ်ရှိကြအောင်တရားရုံးကဆုံးဖြတ်ပြီးစီရင်ချက်ချနိုင်နိုင်မယ်လို့ယုံကြည်တဲ့ကြောင်းဦးထွန်းခင်ကပြောပါရယ်တရားရုံးကစီရင်ချက်ချပြီးတဲ့အခါစစ်ကောင်းဆောင်နဲ့တာဝန်ရှိသူတွေမြန်မာနိုင်ငံနယ်နိမိတ်ကိုထွက်ခွာရုံနဲ့သက်ဆိုင်ရာနိုင်ငံရဲ့ပူးပေါင်းဆောင်ရွက်မှုနဲ့နိုင်ငံတကာရဲတပ်ဖွဲ့အင်တာပိုကနေဖမ်းဆီးခွင့်ရှိမှာဖြစ်တယ်လို့ဦးထွန်းခင်ကပြောပါရယ် 2020 February တရက်နောက်ပိုင်းမှာဆိုရင်စစ်အာဏာသိမ်းကောင်းဆောင်ကိုစန့်ကျင်တဲ့စန္ဒပြတဲ့ဒီလူတွေကိုထောင်ထဲမှာကိုတပ်ဖြတ်နေတဲ့စစ်ကြောရေးမှာတက်ဖြတ်နေတဲ့ဒီတတိတွေလေးအကုန်လုံးကဒီတရားသူကြီးတွေမှာရရှိထားတယ်ပြီးတော့ကျွန်တော်တို့လေးပို့ပေးထားတာတွေရှိတယ်အဲ့ဒီအတွက်ကြောင့်ဒီတရားမျှတမှုကျွန်တော်တို့တောင်းဆိုနေတဲ့တရားမျှတမှုကကျွန်တော်တို့ရိုဟင်ဂျာအတွက်တတ်သက်မဟုတ်ဘူးကျွန်တော်တို့နိုင်ငံမှာရှိနေတဲ့တခြားလူနည်းစုအလုံးနိုင်ငံသားနိုင်ငံသူနိုင်ငံသားအလုံးအတွက်အထောက်အကူပြုမယ်ကျွန်တော်တို့ဒီအမှုကိစ္စမှာအလုံးပါဝင်ပြီးတော့ကျွန်တော်တို့နဲ့ပူးပေါင်းဖို့ကျွန်တော်တောင်းဆိုပါမယ်မြန်မာနိုင်ငံကရိုဟင်ဂျာတွေအတွက်အာဂျင်တီးနားတရားရုံးကနေတရားစွဲဆိုပြီးစစ်ဆေးစီရင်ခွင့်ရစေတဲ့ Universal Jurisdiction သဘောတရားကိုလက်တွေ့ကျင့်သုံးခဲ့တဲ့တာဒကတွေအများများရှိခဲ့တဲ့အထက်မှာဒုတိယကမ္ဘာစစ်တွင်းကဂျူးလူမျိုးတွေကိုလူမျိုးတုံးတပ်ဖြတ်ခဲ့တဲ့ဖြစ်ရပ်တွေအတွက်တာဝန်ရှိတဲ့နာဇီခေါင်းဆောင် Adolf Eichmann ကိုအစ္စရေးထောင်လိုင်းတပ်ဖွဲ့ဝင်တွေကသူရောက်နေတဲ့အာဂျင်တီးနားနိုင်ငံကနေတိတ်တဆိတ်ဖမ်းဆီးခေါ်ဆောင်ပြီးတရားစီရင်ခဲ့တဲ့ဖြစ်ဟာအထင်ရှားဆုံးဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲကောင်မြောင်မှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန် DC မြို့တော် RFA ရုံးချုပ်ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်